ဒီကနေ့မင်းနဲ့ထုတ်ပြန်ချက်တွေအရာပိုးတွေးလူနာအမှတ်929နဲ့ထိတွေ့ခဲ့တဲ့မင်္ဂလာတောင်ညွတ်မြို့နယ်ကြီတော်လန်းရှိအိမ်အမှတ်27လေးလွှာရှိပိုးတွေးမိသားစုဝင်၃ဦးကိုဒီကနေ့2020စက်တမ်ဘာ၂ရက်နေ့လယ်ပိုင်းကရွှေပြည်သာမြို့နယ်ရှိကွာရန်တင်းစင်တာကိုပို့ဆောင်ထားလိုက်တယ်လို့သိရှိရပါတယ်။အသက်60အရွယ်ပိုးတွေးလူနာအမျိုးသမီးဟာရခိုင်ပြည်နယ်စစ်တွေမြို့မှာနေထိုင်သူဖြစ်ပြီးအောက်ဂတ်စ်၁၈ရက်နေ့မှာရန်ကုန်မြို့မှာရှိတဲ့တမိဖြစ်သူရဲ့နေအိမ်ကိုအလဲအပအရောက်ရှိလာခဲ့တာဖြစ်ပါလေရှင်။